တနင်္လာနေ့တိုင်းဒေသကြီးဒဝေမြို့နယ်ပကာကြီးရဲစခန်းမှာတပ်ဆွဲနေတဲ့စစ်ကောင်စီတပ်ကိုဖေဖော်ဝါရီ၁၀ရက်နေ့မနက်ပိုင်းကတော်လိုင်းအင်အားစုပူးပေါင်းတပ်ကဝင်ရောက်တိုက်ခိုက်ခဲ့တယ်လို့ဒေသကာကွယ်တပ်ဖွဲ့တာဝန်ရှိသူတွေကတန်လွင်တိုင်းကိုပြောပါတယ်။ဒီနေ့မနက်၃နာရီလောက်မှာတပ်အင်အားတရာကျော်တပ်ဆွဲနေထိုင်နေတဲ့ပကာကြီးရဲစခန်းကိုKTLA တဝေခရိုင်ပကပနဲ့မဟာမိတ်ညီနောင်ဖွဲ့တွေကတွားရောက်တိုက်ခိုက်ခဲ့တာပါအဲ့ဒီတိုက်ခိုက်မှုကြောင့်နှစ်ဖက်ပြန်လဲပြစ်ခတ်မှုတနိုင်နီးပါးကြာဖြစ်ပွားခဲ့တယ်လို့စစ်ကောင်စီဘက်ကလည်းလက်နက်ကြီးနဲ့ဆက်မပြတ်ပြစ်ခတ်တိုက်ခိုက်ခဲ့ပါတယ်နှစ်ဖက်တိုက်ခိုက်မှုတွင်စစ်ကောင်စီတပ်ဖွဲ့ဝင် 9 ဦးထက်မနည်းထိခိုက်သေးဆုံးနိုင်ကြောင်းနဲ့ပူးပေါင်းတပ်ဖွဲ့ဘက်ကဗီဒီရဲ့ရဲဘော်တို့ကိုကြာဆုံးခဲ့တယ်လို့ဒေသကာကွယ်ရေးတပ်ဖွဲ့တာဝန်ရှိသူတို့ကဆိုပါတယ်အဲ့ဒီတိုက်ပွဲကြောင့်ပကာကြီးဒေသခံချို့ထွက်ပြေးတိမ်းရှောင်တာတွေရှိခဲ့တယ်လို့တချို့ဒေသခံတွေကတော့နေနေမှာပုံခုနေထိုင်ရတယ်လို့သိရပါတယ်